ပရိသတ်များအားလုံးပဲမင်္ဂလာပါပရိသတ်များအားလုံးကိုရန်ကုန်မြို့ကြီးအစီအစဉ်ကနေကြိုဆိုပါရစေကျွန်တော်တို့ရန်ကုန်မြို့ကြီးအစီအစဉ်ကနေပြီးတော့ပရိသတ်တွေကိုစိတ်ဝင်စားဖွယ်ရကောင်းတဲ့ပွဲခန္ဓာမျိုးကိုကျွန်တော်တို့ရိုက်ကူးတင်ဆက်ပေးနေတဲ့အစီအစဉ်တစ်ခုပါဒီကနေ့မှာတော့ကျွန်တော်တို့ကတန်လင်ဘက်မှာရှိတဲ့အောင်ချမ်းသာရပ်ကွက်မှာရှိတဲ့ချမ်းမြေရိပ်သာအမေများအိမ်ယာကို Forbar Group ဝန်ထမ်းမိသားစုများကြီးစုပေါင်းလူဒါလာပြုလုပ်ပွဲခန္ဓာကိုပရိသတ်တွေအတွက်ကျွန်တော်တို့ဘက်ကနေရိုက်ကူးတင်ဆက်ပေးသွားကြပါတယ်ဒီကနေ့ကျွန်တော်တို့ခန္ဓာကနေပြီးတော့ပရိသတ်တွေကကြီးညိုသာဓုခေါ်ပွဲရပွဲမြင်မှုများကိုဆက်လက်တွေ့မြင်ရမှာဖြစ်ပါတယ်ခင်ဗျာပရိသတ်များအားလုံးအတွက်ဒီကနေ့တင်ဆက်ပေးမှာကတော့တန်လင်းမျိုးအောင်ချမ်းသာရက်ကွက်ချမ်းမြေသာအမင်းသားအိမ်ရာအတွက် Forever Group ဝန်ထမ်းမိသားစုများမှသွားရောက်လူထမ်းမှုပုံရိပ်များကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ Forever Group ဝန်ထမ်းမိသားစုများဟာချမ်းမြေရိပ်သာအမေများအိမ်ယာအတွက်လိုအပ်မယ်ဆန်စီတတိများနဲ့အတူလိုအပ်ချက်အာဟာရများကိုဝယ်ယူပြီးတော့မှတန်လင်းမျိုးချမ်းမြေရိပ်သာအမေများအိမ်ယာကိုရောက်ရှိလာကြပါတယ်ပရိသတ်ကြီးအားလုံးပဲမင်္ဂလာပါညီမရဲ့နာမည်အားမြတ်တူတူစင်ဖြစ်ပါရှင်ဟိုကိုတယောက်တည်းမလုံနိုင်တဲ့အားတွေကိုအဖွဲ့စည်းနဲ့လုပ်ရတဲ့ခါမှလေဟိုရလာတဲ့ PT ကဘာနဲ့မှလည်းမလဲနိုင်ပါဘူးပြီးတဲ့အခါကျတော့ဒီတနေရာတည်းမဟုတ်ဘူးဒီမြန်မာနိုင်ငံမှာပဲဖြစ်ဖြစ်တစ်ကမ္ဘာလုံးမှာပဲဖြစ်ဖြစ်လိုအပ်တဲ့နေရာအများကြီးရှိတယ်ကိုရဲ့အားတစ်ခုတည်းနဲ့လည်းမရဘူးအဲ့အတွက်ကြောင့်မလို့ပေါ့နော်ကိုနိုင်တဲ့တအားနေပြီးတော့ပေါ့နော်ပါဝင်ကူညီကြပါလို့ပြောချင်ပါတယ်ဘာပဲပြောကိုဆိုတာလည်းတချင်ကြလို့ရှင်လဲဒီတက်ရရောက်လာတော့မှကြော်ဖြဲရတော့မှအဲ့ဒီခါကြလို့ရှင်ဘယ်လိုပြောမလဲငငယ်တော့ကပေါ့နော်ကိုလုံနိုင်တော့မှလုတ်ခဲကုတူတွေကလည်းကိုအထောက်အပြုမယ်လို့လည်းထင်ပါတယ်အဲ့အတွက်ကြောင့်မလို့ဘယ်ကုတူအလိုမျိုးပဲမဆိုပေါ့နော်လုတ်ကြပါလို့တိုက်တွန်းချင်ပါတယ်ပြီးတော့ကြတော့ဒီကိုလဲလာပြီးတော့လူရမ်းမှုတွေလည်းပြုပေးကြပါလို့လည်းဖိတ်ခေါ်ချင်ပါတယ်ရှင်ကျွန်တော်တို့ Forever Group ဝန်ထမ်းမိသားစုများဟာချမ်းမြေဒါမိများအရာရှိတက်ကြီးပုဂ္ဂိုလ်များအတွက်အနက်စာအာဟာရဥပါဒိနဲ့အတူကိန်းမှုများကိုဒါနပြုခဲ့သလိုပဲနေ့လယ်စာအာဟာရအချို့ဘဲတည်တည်များကိုလည်းကျွေးမွေးဒါနပြုခဲ့ကြပါတယ်မင်္ဂလာပါဗျာမင်္ဂလာပါပါအမေရဲ့နာမည်လေးကိုအရင်ဆုံးသိပြရစေခင်ဗျာအမေနာမည်ကဒေါက်ကင်မေတ္တပါဟုတ်ကဲ့အမေရဲ့အသက်ကိုလည်းသိပြရစေခင်ဗျာအမေတ္တက84နှစ်ရှိပါပြီ84နှစ်ဟုတ်ကဲ့ခင်ဗျာအမေကျွန်တော်တို့ဒီကနေ့အလှူဒါနပြုရတဲ့ပုံမှာအမေရဲ့မေတ္တာစကားလက်ဆောင်လေးလည်းကြားချင်ပါတယ်ခင်ဗျာအမေရတော့အထူးဝင်သားပါတယ်အားလုံးအမေတွေအားလုံးပြေကြပြောကြရတာဟုတ်တယ်အားလုံးသိရမှာပေါ့နော်အဲ့တော့အားလုံးသားတို့လည်းကျမချမ်းသာပြီးတော့သားတို့ MTV4 လည်းစားတဲ့ဘူတို့ပါစေလို့အမေမြတ်တာပို့ပြီးဆုတောင်းပါတယ်
မီးရဲ့နာမည်ကဒေါ်သဲနုခိုင်လို့ခေါ်ပါတယ်မီးရဲ့အသက်က88နှစ်ရှိပါပြီသားတို့ဦးလိုလာရောက်ပြီးတော့မီးတို့စီကိုဖြူတဲ့အတွက်အမေများအဖွဲနဲ့အတူဝင်သားပါတယ်ကွယ်ကျေးဇူးလည်းတင်ပါတယ်ဟုတ်ကဲ့ဒီကနေ့ဆိုလို့ရှိရင်ကျွန်တော်တို့ဒါဆန်စီနဲ့ပေါ့နော်အာဟာရပြီးတော့အလူငွေတွေလည်းလာရောက်ပြီးတော့လူရမ်းမဲ့အပေါ်မှာအမေရဲ့စကားလက်ဆောင်တုတ်ပြန်တန်လေးလည်းကြားခြင်းပါတယ်ခင်ဗျာရဟန်းကောင်းတဲ့အစီအစဉ်ပါပဲကွယ်အမေတို့ကဝမ်းမြောက်ဝမ်းသာနဲ့လက်ခံပါတယ်ပြည်သူများခင်ဗျာကျွန်တော်တို့ Forever Group ဝန်ထမ်းမိသားစုများစုပေါင်းပြီးတော့အမေများအိမ်ရာအတွက်ရေချိုခန်းမိဖို့ကြောင်းအိမ်သာများကိုတန်ရှင်းစေဖို့လောကဌာနပြုခဲ့ကြပြီးအခန်းများကိုရှင်းလင်းခဲ့ကြပါတယ်ခင်ဗျာမင်္ဂလာပါမင်္ဂလာပါရှင်ဟုတ်ကဲ့အမရဲ့နာမည်နဲ့ကျွန်တော်တို့ဒီပါမန့်ကိုလည်းပြည်သက်တွေတည်တော်အောင်မိတ်ဆက်ပေးပါဦးဟုတ်ကဲ့ပါကျွန်မရဲ့နာမည်ကတော့ဦးမုံသိန်းဖြစ်ပါတယ်မန်လေး FM မင်္ဂလာညနေခင်းမှာတာဝန်ထမ်းဆောင်ပါတယ်ရှင်ဒီ Forever Group မိသားစုကပေါ့နော်အမြဲလူလူပဲဟိုလှူဒန်းဖြစ်ပါတယ်လူအပ်တဲ့နေရာတိုင်းလူလူမှာလှူဒန်းဖြစ်ပါတယ်ဒီလိုမျိုးပရာဟိတလေးလှုပ်ဖြစ်တဲ့အတွက်ကြောင့်မလို့ဟိုဝန်ထမ်းတွေအနေနဲ့လည်းတယောက်နဲ့တယောက်စီစီလုံးလုံးဖြစ်တယ်ချစ်ခင်မှုတွေရတယ်လို့ကုသိုလ်တွေလည်းများရပါတယ်ဒါကြောင့်မလို့အမြဲလူလူလိုက်ဖြစ်ပါတယ်ရှင်ဟောလူအပ်တဲ့နေရာတိုင်းမှာလှူဒန်းမှာပြီးတော့အခုလိုမျိုးအမေတို့ရဲ့အိမ်ယာမှာလည်းလိုအပ်နေတဲ့နေရာလေးရှိရင်ကိုတက်နိုင်သမျှလာရောက်လှူဒန်းကြပါလို့ဖိတ်ခေါ်ပါတယ်ရှင်နောက်မှာတော့အမေများအိမ်ရမှာပဲဝန်ထမ်းမိသားစုများစုပေါင်းနေလိုက်တာစားခဲ့ကြပြီးအလူငွေများကိုလှူဒန်းခဲ့ကြပါတယ် Forever Group Company Limited CEO မိသားစုကငွေချက်73သိန်းကိုလှူဒန်းခဲ့ပြီးတော့စံအိတ်စီပုံးများနဲ့အတူအာဟာရဒါနများကိုလည်းလှူဒန်းခဲ့ကြပါတယ်อ๋อหลุดาวน่ะปิดตาတော့မပြောနေတော့ပေါ့လေအမေတို့ကိုကဲပြီးအုပ်ထုတ်တဲ့ဒေါ်နွန်းရဲ့ဆိုင်ကျေးဇူးတရားတွေအများကြီးရှိပါတယ်ကိုတဲ့အတန်ငယ်တယ်ဒါပေမဲ့ तू ကဥဆောင်နိုင်တယ်ပြောနိုင်တယ်ဆိုနိုင်တယ်မေတို့ကူညီကြပါတယ်ဆောက်ရှောက်ပါတယ်အဲ့တော့ तू ကိုကျေးဇူးတရားမြေဘရောမှအတင်မမေ့ပါဘူးဒါမျိုးနော်ပြည်သူများခင်ဗျာကျွန်တော်တို့ Forever Group ဝန်ထမ်းမိသားစုများနဲ့ချမ်းမြေတာအမေများအိမ်ယာမှာတက်ကြီးအမေများစုပေါင်းမတ်တရတပ်ပုံရိုက်ကူးခြင်းအားလည်းကြီးနူးစရာအခိုက်အတန့်တစ်ခုဖြစ်ခဲ့ပါတယ်ခင်ဗျာမ
မာလူမျိုးတွေอ่ะဆိုလို့ရှိရင်ပြည်အလူရည်ဆက်လက်နက်မကွာလူဒန်းတတ်ကြတဲ့လူမျိုးတွေဖြစ်ကြပါတယ်အလူဒန်းတခုอ่ะဆိုရင်ပြည်ကျွန်တော်တို့တကယ်လူဒန်းလိုက်တဲ့သူရဲ့ရှင်နန်းတာမကဘဲနဲ့တွေးလိုက်ရတဲ့သူကြားသိရတဲ့သူရဲ့စိတ်နှလုံးကိုပါကြည်နူးချမ်းမြေ့စေပါတယ်ခင်ဗျာဒီကနေ့မှာဆိုလို့ရှိရင်တော့ပရိသတ်တွေကိုကျွန်တော်တို့ကတန်လင်မျိုးအောင်ချမ်းသာရောက်ကောင်းမှာရှိတယ်ချမ်းမြေ့တာအမေများအင်ရာကို Forever Group ဝန်ထမ်းမိသားစုများရဲ့စူပေါင်းလူဒန်းပြုလုပ်ခြင်းအစီအစဉ်ကိုကြည့်ရှုပြီးတော့မှကြည်နူးတာရုခွန်နိုင်ကြမယ်လို့ထင်မိပါတယ်ခင်ဗျာကြည့်ရှုအားပေးကြတဲ့မိဘပြည်သူများလည်းကျန်းမာချမ်းသာပျော်ရွှင်နိုင်ကြပါစေလို့ဆုတောင်းပေးနေတဲ့ဒီကနေ့အစီအစဉ်ကနေပြီးတော့နှုတ်ဆက်လိုက်ပါရစေခင်ဗျာ။